She's now taking off the lama corset. Yes, mnashikana Yesu ya mgongo. Look at what Jesus has done. Baba Yesu chakose. She's here. Awane. Thank you, Jesus. Thank you, Jesus. That's what Jesus said. To God be the glory. Ekitiibwa kiddeeri Katonda. Viewers over the world, Abatulaba mu nsi yonna. no matter the situation, Nga tofuddeeyo ku mbeera. Prophet Kakande is on the mic. Nabbi Kakande yali ku muzindaalo. Healing is continuing. ကဲမိတ်ဆွေတို့မင်္ဂလာပါဒါအောက်တိုဘာ2ရက်2026ခုနှစ် Prophet ခခန်းတဲ့ဖျားเจ้าမှာပေါင်မို့ကိုဝယ်ပေးတဲ့နေ့ဖြစ်ပါတယ်ပရိသတ်ကိုပေါင်မို့မဝယ်ခင်မှာဒီပေါင်မို့အားဖြင့်နော်အနာရောဂါငြိမ်းတာကိုမြန်မာလိုနားလည်နိုင်ရန်ဘာသာပြန်တင်ပေးတာဖြစ်ပါတယ်ယေရှုခရစ်တော်က Prophet အသုံးပြုတဲ့ပေါင်မို့အားဖြင့်ဘယ်လိုမျိုးမဆာတလေကြည်ကြမှာဖြစ်ပါတယ်တမန်တော်ဝတ္ထုမှာဖတ်မယ်ဆိုလို့ရှင်တမန်တော်ကြီးရှင်ပေါလုအသုံးပြုတဲ့ပေါ်ဝါအဖြစ်နတ်ဆုထွက်တာအနာရောဂါငြိမ်းတာကိုတွေ့ရတာဖြစ်ပါတယ်ဒီကာလမှာ Prophet ကခန်းတွေကပေါင်မို့အဖြစ်အနာရောဂါငြိမ်းတာကိုမြန်မာလိုအစဉ်ပြေရန်ဘာသာပြန်လိုက်ပါတယ် Amasono kuonyesebwa. Majina zangu ni Ruth Amoit, nimetoka Kenya. My name is Roka Moti. I come from သူမက root ဖြစ်ပါတယ်Kenya ကနေလာတာ Kenya. Shida ambayo imenileta hapa kwa ministry ya Prophet Kakande. The problem brought me to Prophet Kakande. Nimekuwa Prophet ကခန်းတွေဖျားเจ้าကိုယူလာတဲ့ပြဿနာကတော့လို့ပြောတာဖြစ်ပါတယ်ဆိုတော့ root အမွေတဲ့ Otlia တော့ pasta ဟုတ်တယ်ပေါ့နော်တော့အသက်55နှစ်ရှိပြီ Kenya နိုင်ငံလာတဲ့ pasta တစ်ပါးဖြစ်ပါတယ် shida ya mgongo. I've had the problem of the backache. Prophet ကိုယ်တိုင်ဘာသာပြန်တာဖြစ်ပါတယ်ငါမှာခါနာတဲ့ပြဿနာရှိတယ် Kwa miaka 13. ခါတိုင်းက Prophet ဘာသာမပြန်ဘူးဒါပေမဲ့ Prophet ကဘာသာဝင်ပြီးမှပြန်ပေးနေတာဖြစ်ပါတယ် Alafu tena nimekuwa na shida ya mguu I've also had problem on pain on my legs. na တော့ခြေထောက်မှာနာတာရှိပါတယ် imesababishwa na mgongo And it was caused with my back. kwa miaka အဲ့ဒီခြေထောက်ကဘယ်ကိုဆွဲပြီးမှနာတယ်လဲဆိုတော့ခါကိုဆွဲနာတာဖြစ်တယ် mbili sasa. For 2 years now.နှစ်ရှိပြီ Na hiyo mshipi. I've been using this knee brace. Naတော့ဆရာဝန်ပေးလိုက်တဲ့ဒီဒူးပတ်တွေကိုတုံးနေရပါတယ် nimekuwa naye kwa miaka 22. I've also had asthma for 22 years. ဆိုတော့အောက်မှာကရှူဆေးဘူးနှစ်ခုပါတာဖြစ်တယ်ရင်ကျပ်ပန်းနာကိုတက်တာဆဲတဲ့ဆေးဖြစ်ပါတယ်ရင်ကျပ်ပန်းနာဖြစ်တာ22နှစ်ရှိပါပြီ Tumia hizi ni hela. I've been using the inhalers. ကျွန်မကဒီ inhaler ဆိုတဲ့ဒီရှူဆေးကိုသုံးပါတယ် Barua ya confirm kwamba nimekuwa na shida This is a medical report to confirm the sickness I had. na ဒီလက်မှာကင်ထားတဲ့ဆေးစာကတော့ကျွန်မမှာဘာယောဂရှိတယ်ဆိုတာကိုဆရာဝန်ကစစ်ထားတဲ့စာဖြစ်ပါတယ် imetoka kwa hospitali ambayo inaitwa Life Care Bungoma. It's coming from Life Care Bungoma Hospital. We're looking at this medical report from Life Care Hospitals in Bungoma. ဆိုတော့ဒီမှာအနာရောဂါငြိမ်းခံဖို့တွားချင်တယ်ဆိုလို့ရှိရင်သက်ဆိုင်ရာနိုင်ငံမှာရှိတဲ့ခုမိမိရဲ့ဆရာဝန်ရှိကဆေးစာလိုတယ်ဘာယောဂရှိတယ်ဘာဆေးတွေတောက်နေတယ်ဘယ်လိုကုစားနေတယ်ဒီယောဂကဘယ်လိုဆိုးကျိုးတက်ရောက်စေတယ်ဆိုတာကိုထောက်ခံတဲ့စာရွက်လိုတာဖြစ်ပါတယ် The report being given အဲ့ဒီစာမပါဘူးဆိုလို့ရှိရင်ဒီအနာရောဂါငြိမ်း in the Life Care Hospital. တဲ့လူတွေတွားတဲ့ဒီ section ထဲမှာဝင်ခွင့်မပေးပါဘူး She was there ဒီလိုဆေးထောက်ခံစာပါမှပဲအဲ့ဒီအနာရောဂါငြိမ်းတဲ့ section ထဲမှာ
သူတို့ဝင်ခွင့်ပေးတာဖြစ်ပါတယ် Infusion. Dr. Hudson confirmed the same report. You see that the lady wears a nip brace and also has a lumbar corset for support. Kyalaisibwa kwako Vivi n'ekiba mugongo muwanirire. ဆိုတော့ဒါခင်ညာနိုင်ငံကနေလာတဲ့ပါစတာပေါ့နော်ဖျားတခင်မို့တော်ဆောင်တပါးဖြစ်တယ်ပါစတာဆိုတာတော့ကျွန်တော်မြန်မာပြည်မှာတူးထိန်လို့လဲတတ်မှတ်သုံးနှုံးတာဖြစ်ပါတယ်တူးထိန်တပါးကို prophet ကဘလို့ကူညီပေးမလဲကြည့်ကြမှာဖြစ်တယ်ဆိုတော့ဒီတူးထိန်ကဒီရင်ကျပတ်နာဖြစ်တာ22နှစ်ရှိပြီသူဒူးမှာခါမှာပြဿနာရှိတာသူ့အတွက်အဆင်မပြေဘူးနောက်ပိုင်းမှာသူမပြောသွားတာကတော့ငွေကြီးပြဿနာလေးရှိတယ်လို့ပြောပါတယ် Look at how she's limping. Engeri gy'awenyera That is the state of Lady Ruth, y'embeera ya mukyala Ruth. who has come all the way from Kenya. You are a priest. When him kuhani. Ndio. Yes. so you are priest နေဟာတော့ဒီယဟန်ဟုတ်ပါသလားဘုရားသခင်ရဲ့အမှုတော်ဆောင်ဟုတ်ပါသလားလို့ပြောတော့ဟုတ်ပါတယ်တဲ့ The man of God, Professor Mokakande, is handing this special bread so to ဒီနေ့ Reverend prophet ကမုတ်အားဖြင့်အနာရောဂါငြိမ်းမှာဖြစ်ပါတယ် Luka omugaati guno gw'omukisa. Look at how she's eating it for the healing of her back. ဆိုတော့တမန်တော်အခန်းကြီး19မှာတမန်တော်ကြီးရှင်ပေါလုရဲ့ပေါ်အားနဲ့အနာရောဂါငြိမ်းတာရေးထားတာဖြစ်တယ်ဒီခေတ်မှာက prophet ကခိုင်ကပိတိယေပိတိစီပိတိဆက်ကိုပိတိပေါ်အားပိတိမုတ်တွေဖြစ်သုံးတာဖြစ်ပါတယ် Nasikia nguvu. I feel Naniingia. power entering. ဆိုတော့နေ့ကိုဘယ်လိုဖြစ်တယ်လဲလို့အခု prophet မဲတဲ့အခါမှာဒီမုတ်စားတဲ့အခါမှာသူ့ထဲကိုတကူဝင်လာတာကြားရပါတယ်တဲ့ I'm feeling the power entering Can we walk now? Tunaweza tem. Can we walk now နဲ့အခုလမ်းကောင်းကောင်းရှောက်လို့ရပြီလား Because we have agreed together. Manake tumeku. မဖြစ်လို့လဲဆိုတော့ဒီမုတ်ကိုစားပြီးမှဒီအနာရောဂါငြိမ်းဖို့ငါတို့ကသဘောတူတာဖြစ်တယ် Na pamoja. Can we walk now? Tunaweza အခုငါတို့အတူလမ်းလျှောက်လို့ရပြီလား tembea. Let's walk.လမ်းလျှောက်ကြည့်အောင် Let's walk This is her day to cross over. Leero lunaku lwasomoke. Crossing Let's over. walk. Tutembea. လျှောက်ပါလျှောက်ပါ In Jesus' name. Wuyo asomoka mu linnya lya She's now Yesu. walking faster. Ati atambula yanguwa. Running. Aduma. Removing the lumbar corset she's been wearing. ဒါကသူမကဒီအနာရောဂါကနေလွတ်မြောက်လာတာဖြစ်ပါတယ် Time to take off this lumbar corset she's been ဆိုတော့ဘယ်ဘက်ကတော့သူမမလွတ်မြောက်ခင်မှာညာဘက်ကတော့အခုလွတ်မြောက်လာတဲ့အချိန်ဖြစ်ပါတယ် Mavivi. Because the healer Jesus Christ has visited her in a special way. Kubanga omuwonya Kristo Yesu amukyalidde. တော့ဒီအနာရောဂါငြိမ်းခြင်းနဲ့ပတ်သက်ပြီးမှဒီကျွန်တော်တို့ဓမ္မဟောင်းဓမ္မတစ်ကိုဖတ်မယ်ဆိုလို့ရှိရင်တချို့အနာရောဂါတွေဖြစ်ဖြစ်ငြိမ်းတာတွေ့အောင်ပြတချို့ကချက်ချင်းကိုငြိမ်းတာပေါ့နော်ဒီရှစ်လောင်ရေကနှစ်ဘက်မှာရှိတဲ့လူဟာ38နှစ်လုံးဒီလေဖြတ်ပြီးမှသူအိုင်ထဲကိုဆင်းရဖို့စောင့်နေတာဖြစ်တယ်ဒါပေမဲ့ယေရှုခရစ်တော်ကထပြီးမှလမ်းလျှောက်ပါလို့ပြောတဲ့အခါချက်ချင်းထသွားတော့ကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့အဲ့ဒါကချက်ချင်းကြားမှလာတာဖြစ်တယ်အခုဒီမြတ်တမီလည်းချက်ချင်းကြားမှလာတာတွေ့ရတာဖြစ်ပါတယ် Ey'enjawulo. Mtumishi wa Mungu, Man of God. wakati nilikuwa natafuna When I was eating, chewing the bread. ဖျားတခင်ရဲ့လူ man of God when I was eating and chewing ကျမဒီမုတ်ကိုစားပြီးမှဝါနေတဲ့အချိန်မှာ kulikuwa na nguvu, najaribu nataka kumeza, There was power. I was trying to swallow. kuna nguvu ကျမမျိုးချဖို့ကြိုးစားတယ် ilikuwa inazuia, But there was a power blocking me. ဒါပေမဲ့အထဲကအရာတစ်ခုကကျမကိုဟန်တာပါတယ် inaachilia, Again, it releases me. ninasikia inaingia, ဒါပေမဲ့မကြခင်မှာပဲအဲ့ဒီကနေကျမလွတ်မြောက်လာတယ် Then I feel power na entering. nguvu. အဲ့ဒါဒီခုခံတဲ့ဟာပျောက်သွားတဲ့အချိန်မှာကျမအထဲကိုတကူဆက်ပြီးမှဝင်လာတာကိုခံစားရပါတယ် Power entering me. Wakati ninameza, When I swallow, ကျမမုတ်ကိုမျိုးချတဲ့အခါ nasikia viungo zinafunguka, I feel my joints opening up. ကျမရဲ့အယိုးတွေချုပ်မိနေတဲ့ဟာတွေကလွတ်လာတာကိုခံစားရပါတယ် nikakia hapa, And I felt on my knee. inaachia, အဲ့ဒီဟာကဒီဒူးမှာသူမတင်းနေတဲ့ဟာကလွတ်လာတာကိုခံစားရတယ် Getting loosed. kwa sababu getting loose တော့မာတဲ့နေရာတွေကလွတ်လာတာကိုကြားရတယ် mshipa Because this vein ilikuwa ime ဘာဖြစ်ဆိုတော့ဒီခြေတလုံးကအကျော်
inashika na inaleta pamoja na niunganisha na mgongo. was very tight and it was coming all the way up to my back. Singeweza ဒီခြေသလုံးအောက်ကအကျောကအယံကိုတင်းနေတာဖြစ်တဲ့အတွက်ဟိုခါထိဆွဲပြီးမှတင်းနေတာပါ kutembea vizuri. I was not able to walk properly. ဒါကြောင့်ကျမကလမ်းကိုဖြောင်းဖြောင်းမလျှောက်နိုင်ပါဘူး Mtumishi wa Mungu Man of God, atasaidia ဖခင်တခင်ရဲ့လူ kunja hii mguu. even now I can stretch my legs. Si kwa အခုကျမခြေထောက်ကိုဒီလိုလွယ်လွယ်လေးနဲ့ဆန့်လို့ရပြီ kuweza kukunja. I was not able to ကျမကအဲ့ဒါလိုဆန့်လိုက်ကွေးလိုက်လုပ်လို့မရပါဘူး stretch it. Mtumishi wa Mungu Man of God, ဖခင်တခင်ရဲ့လူ naomba I'm asking unisaidie na maombi. ကျမထပ်ပြီးမှမေကွန်မဲချင်ပါတယ် you help me with prayers. Nimekuwa ကျမကိုဆွတ်တောင်းပေးတဲ့အတွက်ကျေးဇူးတင်တယ် crisis ya madeni. I've had crisis of Don't debts. worry. Kuna ကျမမှာငွေကြေးပြဿနာလည်းရှိပါတယ်လို့ပြောတော့ Don't worry မပူနဲ့ ndugu Because zangu the power which has touched you is the power of the Holy Ghost. ဘာဖြစ်လို့လဲဆိုတော့တန်ရှင်တော်ဝိညာဉ်တော်ကနင်းကိုတူးထိပြီ amen. Manake ile nguvu imekugusa ni nguvu ya Roho Mtakatifu. Already the bread you are eating is money. Hiyo mkate unakula အခုနေစားနေတဲ့မုံကပတ်စံဖြစ်လာတော့မှာ tayari ni pesa. Amen. ဆိုတော့ပတ်စံထွက်လာတာကိုပြောတာမဟုတ်ဘူးပတ်စံရမဲ့တကူးကိုသူမခံရတာကိုပြောတာဖြစ်တယ် You pay all your debts. Utalipa You will pay all your debt နေအကျွေးတွေအားလုံးကိုနင်းဆက်နိုင်မှာဖြစ်ပါတယ် deni zako zote. Amen. Rise up. Inuka. မတ်တက်ရပါ From Kampa to the world. ကိုတော့ဖခင်တကယ်ကိုချီးမွမ်းတာကိုကြွေးရအောင်ပါအခါတမရဲ့ခြေတော့ခါရင်ကြပန်းတာအကလုံးလွတ်မြောက်သွားတာဖြစ်ပါတယ် Put your hands together for Jesus Christ. tukulira yesu kristo To God be the mugala glory. ekitiibwa kiri eri katonda The woman said, I have felt power. omukyala atugambye mpulidde amaanyi Viewers over the world, abatulaba mu nsi yonna agree with Prophet Kakande. kiriziganya nenna ဒီမြို့သမီးကပြောတယ်ဖျားတခင်ရဲ့တကူးကိုခံစားရတယ်လို့ပြောတယ်အဝေးမှာကြည့်နေတဲ့သူတွေကျွန်တော်နဲ့တဘောတူဆွတောင်းကြပါ kakanje You will feel that power of the Holy Ghost. jakuli နင်တို့ရှိတဲ့နေရာမှာတန်ရှင်တော်ဝိညာဉ်တော်တကူးခံရမှာဖြစ်ပါတယ် maanyi ago ag'omwoyo omutukuvu Taking away all your problems. nga gaggyewo ebizibu အဲ့ဒီတကူးကနင်းပြဿနာအလုံးကိုဖယ်ရှားမှာဖြစ်ပါတယ် byonna Releasing you. nga gakusumulula နင်းကိုချုံတောင်ချစ်တဲ့ကနေလွတ်မြောက်စေမှာဖြစ်ပါတယ် To God be the glory. ဒါကြောင့်ဖျားတခင်ကိုပုံပဲပါ Holy Ghost is a reality. ဒီတန်ရှင်တော်ဝိညာဉ်တော်တကူးဆိုတာတကယ်ရှိပါတယ် It's not a magic. ဒါကမြစ်လက်လုံနေတာမဟုတ်ပါ Man ဘူး has magic. Oh. omusajja alina လူတွေကအမျိုးမျိုးပြောကြတယ် Still continuing with the healing session. tukyagala basobola okwenyezebwa Majina yangu naitwa Esther Njeri Moshiri. နောက်တရားအနာရောဂါငိမ့်တာကိုကြည့်အောင်ဒါက rheumatoid arthritis အဲ့ဒါလေးဘက်နာယောဂရှိတာဖြစ်တယ်နော်အသွေးတူယောဂရှိတယ် Come here with difficulty in အဲ walking, သူများမျက်နှာသာပေးခြင်းမခံရဘူးပေါ့နော် difficulty in rising fast, သူကခင်ညာကနေလာတာဖြစ်တယ်မြန်မြန်လမ်းလျှောက်လို့မရ in ဘူး walking fast. Na kuumwa မြန်မြန်လေးလမ်းလျှောက်လို့မရဘူး Pain in my joints. အကအယိုးအစ်စ်တွေနာတာဖြစ်တယ် I've had this pain for 7 years. ဒီယောဂခန္ဓာ9နှစ်ကြာပြီ Medical report. On the screen. ဒီစာရွက်ကခုနပြောသလိုဆရာဝန်ကသူမရှိတဲ့ယောဂကို When she went here, ရေးထားတာဖြစ်တယ် amount which was the rheumatoid factor. rheumatoid factor ဆိုတာကဒီအယိုးနာတာပေါ့နော်လက်ဘက်နာယောဂကိုပြောတာဖြစ်ပါတယ် In her joint. ဆိုတာကဲရွေးကိုကဆွတ်တောင်းခံမှုသွားမယ်ဆိုလို့ရှိရင်ဆရာဝန်ရှင်မသွားပြီးမှစစ်တဲ့ထောက်ခံစာလိုပါတယ်အဲ့ဒါပါမတာဒီလိုအရှိဆုံးမှာလူနာတွေကိုဆွတ်တောင်းပေးတဲ့နေရာမှာဝင်ခွင့်ရမှာဖြစ်ပါတယ် Because of the pain in awenyera olw'obulumi bw'alina her joint. ဝိညာဉ်တော်တကူနဲ့အနာယောဂငိမ့်တာကြည့်ကြရအောင်ပါ Unwrapping her package from Jesus Christ. ဒီတရားကိုလည်းမှုတ်ပေးပြီးမှ wa yesuအာ kristo Now handing her သူ့ the ကို special miracle. လွတ်မြောက်စေမှာဖြစ်ပါတယ် gw'ekyamagero guno Behold the touch of God's power upon Sister Esther. mukyala esa akwatiddwako amagyeမုတ်ကင်ကာမြနဲ့သူမတကူခံရရပြီဖြစ်ပါတယ် kenya Suffering
for 7 years with multiple joint pain. ကဲဒီရိုးစစ်ကြိုက်ခဲနေတာ9နှစ်ရှိသွားပြီဖြစ်ပါတယ်သူမစ조사စားနေတာဖြစ်တယ် ekyamagero The smile on her face says something. akamwenyo kalaga ekigenda mu maaso What is buli going gwe on, Mama? မဖြစ်တာလဲမမရေ Na meza pole pole. I'm swallowing slowly. ကျမဖြစ်ဖြစ်လေးမျိုးချနေတယ် Endelea. Sikia nguvu inanisukuma. I'm feeling power pushing me. ကျမကိုတကူတခုတွန်းနေတယ် Tembea. This is န her င် day. တွားလို့ရပြီ Look at how fast she's walking. ကဲသူမလမ်းလျှောက်အစင်မပြေခြင်းတဲ့ကနေချက်ချင်းအစင်ပြေလာတာဖြစ်ပါတယ်ဝိညာဉ်တော်ရဲ့တကူတုတိချင်းခံရတာဖြစ်ပါတယ် Glory be to Jesus. ekikiwa kigira yesu Engalo! Kalulu! အခါခင်ညာနိုင်ငံကနေတကူတကလာပြီးအနာရောဂါငြိမ်းသွားတာဖြစ်ပါတယ် Let me see those who have come for the bread. kandabe ababakibya မုတ်ရခြင်းတဲ့သူတွေလက်ထောင်ပါမုတ်ရခြင်းတဲ့သူတွေအခုလာနေရနဲ့အစစ်စင်ဖြစ်ပါတယ်ချိန်ညာဝင်ပြီးတဲ့နောက်မှာကျွန်တော်တို့ဆက်ပြီးမှကြည့်ကြမှာဖြစ်ပါတယ်ဒါကတော့ American ပြည်ထောင်စုမှာရှိတဲ့ချိန်ညာဝင်လာတာဖြစ်တယ်ချိန်ညာလည်းကြည့်ကြတာပေါ့နော်ချိန်ညာမဖြတ်တော့ဘူးပေါ့နော် Prophet ကကနေကြည့်ရင်းနဲ့ချိန်ညာပါကြည့်ကြမှာဖြစ်ပါတယ်ဆိုတော့တန်ရှင်းတော်ဝိညာဉ်တော်ကယခုချိန်ထိလူတွေကိုအနာရောဂါငြိမ်းပေးနေသေးတာဖြစ်ပါတယ်ယေရှုခရစ်တော်ဟာမနေ့ယနေ့နောင်ကာလအသက်ရှင်တော်မူသောဖခင်ဖြစ်တယ်အကယ်၍ယေရှုခရစ်တော်ဟာဒီအချိန်မှာအသက်မရှင်ဘူးဆိုလို့ရှိရင်ဒီအနာရောဂါငြိမ်းခြင်းကိုလည်းတွေ့ရမယ်မဟုတ်ပါဘုရားသခင်ကောင်းချီးပေးပါစေဒါကမုတ်ယူဖို့ကြွာလာတဲ့ပရိသတ်ဖြစ်ပါတယ်ဖခင်เจ้าရဲ့အပြင်ဘက်မှာ ku ntimbe zaffe abooluganda All these are brethren who have come to receive this special miracle bread. bano bonna be booluganda bazze okusima omugaati Daga ate nga gwa mukisa ဖခင်เจ้าအရှိဘက်ကလမ်းမကြီး Veranda of Lama ji phibare. to the street. bano bali ku lubazo lw'ekkanisa kumpi n'oluguudo They too are yearning for this miracle bread. bayayanyira omugaati guno ogw'ekyamagero ဒါကဒီနေ့မုတ်ဝယ်တဲ့နေ့မို့လို့လူတွေအများကြီးပြိဋိပါတဲ့မုတ်ကိုလာယူကြတာဖြစ်ပါတယ် And the various sections of the church inside. This is the auditorium area. ဒါကတော့ခမ်းမကြီးထဲမှာဖြစ်ပါတယ် You can see Tatha that natha. I've got people who are waiting anxiously to receive this special bread. enkubo zonna zijjudde abantu abalindiridde omugaati guno ogw'enjawulo And more people are still flocking in. Was on the Abantu special bachajja. television ဒါကအပြင်မှာတန်းစီပြီးမှဝင်လာနေတဲ့လူတွေဖြစ်ပါတယ် for their miracle. padala bonna ဒါကအထင်းမှာလူတွေပြည့်သွားနေတာဖြစ်ပါတယ် Bread. ekyomugaati guno ogw'ekyamagero လေကတစ်တွေမှာလည်းပြည့်ကုန်ပြီဖြစ်ပါတယ် The bread has done to the sick. tulabye omugaati tegukoledde abalwadde Watch on the screen and see how many people have gathered here at the Temple Mount today. tutunde ku ntimbe zaffe mulabe abantu bangi abakuŋŋaanidde wano ku temple mount Every place where there is a space, people have filled it up. ဆိုတော့နိုင်ငံခြားသားတွေကကြတော့အရှိဆုံးမှာသူတို့နေရာချမှာဖြစ်ပါတယ်သူတို့ပြည်တွင်းကလူကိုပဲအပြင်မှာသူတို့အဆင်ပြေတယ်လို့နေရာချတာဖြစ်ပါတယ် ဆိုတော့နိုင်ငံခြားသားတွေကကြတော့အပြင်ကနေတန်းစီတူးစရာမလိုဘူးပေါ့နော်သူတို့ခေါ်တဲ့အချိန်နာရီရောက်အောင်သွားလို့ရှိရင်တေချာအရှိမနေရာချပေးတာဖြစ်ပါတယ် To God be the glory. ဘုရားသခင်ကိုဘုန်းပေးပါ Where he went, ယေရှုခရစ်တော်ရောက်လေအတိုင်းမှာ doing good. yesu yakolanga bu အားလုံးအဆင်ပြေပါတယ် Healing is continuing. tukyagenda maaso n'okonyezebwa My name is Anna Wamboi Mgolia Ngondi. I come from Nairobi, Kenya. The ဒီမလည်းခင်ညာကနေလာတာဖြစ်တယ် disease is a severe back pain, အဲ lower back pain, ခါနာတာအပေါ်ပိုင်းမှာအောက်ပိုင်းမှာ both knees, and ဒူးနှစ်ဖက်စလုံးနာ that တာ has been going on for 4 years. လဲနှစ်ကြာပြီ And also a stiff right toe ကဲညာဘက်ခြေမက from Nairobi Hospital. တောင်းနေတယ်လို့ပြောပါတယ် We're looking at this medical report from the Nairobi Hospital that belongs to Sister Anna ဒါ Wambui ကအိုင်နာရဲ့ခင်ညာနိုင်ငံကနေယူလာတဲ့ဆရာဝန်စေစာဖြစ်ပါတယ် Spondylosis with muscle spasms and T11 T12 degenerative disc disease. Dr. Mary Onyekwa, the radiologist, confirmed this.
And concerning the pain in her knee, when they took this x-ray in the Nairobi hospital, she was diagnosed with left knee osteoarthritis. And concerning the pain in her right knee, same osteoarthritis. And concerning the ankle, she was diagnosed with thickening of the surrounding soft tissues together with the sharp inferior calcaneal spur. Now, the lady is here to receive healing. omukyala ali wano ofuna okwenyezebwa kwe From Jesus. okuva ewa yesu It is our bread. Let's eat. katulye Because we agree, me and you. kubanga tukkiriziganya fembi If I say eat, it means you are alone. bwe ngamba nti lya kitegeeza oli wekka We agree, me and you, we eat together. tukkiriziganya fembi nze naawe tulya Yes? fembi Viewers over the world, abatulaba mu nsi wေးမှာကြီးတဲ့သူတွေ agree with you for your business. နင်းနဲ့ငါနဲ့နင်းတို့စီးပွားရေးတိုးလာဖို့သဘောတူတယ်ဒီအမျိုးသမီးကိုလည်းနင်းနဲ့ငါနဲ့သဘောတူမှဒီမုတ်ကိုစားတာ kasitoma bangi To come like this. bajje bwe နင်တို့ရှင်မှာအဲ့တွေတွေများများလာပါစေလို့ငါဆုတောင်းပေးတယ် They come. ဒီမှာကျွန်တော်ရှင်မှာလာတဲ့အဲ့တွေဒီလိုလာတာပါဒါကသူတို့ပြည်တွင်းတွေကအဲ့တွေဖြစ်ပါတယ်ဆိုတော့မနဲ့မိုးမလင်းခင်ကတည်းကနဲ့တန်းစီရတာဖြစ်ပါတယ် television brethren otunde ku ntimbe z'amabooluganda အာဖရိကမှာနာမည်ကြီးတဲ့ Prophet TB Joshua တို့ Prophet ခခနဲ့တို့ရှိသွားမယ်ဆိုလို့ရှိရင်မနဲ့အစိုးကြီးတန်းစီရတာဖြစ်ပါတယ် Come before. bakasitoma bajje nga tebunnakyaဆိုတော့နင်တို့ရှင်မှာလည်းအဲ့တွေဝင်လာအောင်ငါဆုတောင်းပေးမယ် yensonga lwaki buli omu ဘာဖြစ်ဆိုတော့သူတို့မုတ်ကိုရချင်လို့လာကြတာ That's why you are eating the bread yensonga now. lwaki oli ကဲသူတို့လူချင်တဲ့မုတ်ကိုနင်းအခုရတာဖြစ်တယ်နင်းတွားလို့ရပြီ The Wamboy is now crossing over. omukyala wamboyi asomoka The Thank difficulty you, in walking Jesus. Thank you, Jesus. Thank you, From Jesus. come Thank you, far Jesus. to the world. Thank you, Jesus. clap your hands for jesus Amanya gange nze Kajumba Kate Nvide Fort Potro. my name is kajumba kate from fort portal Fort Portal ကနေလာတာဖြစ်တယ် Suubula ne bangwira nyina ekiwundu kinnuma nnyo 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 I've n'omubiri gone for gwonse. trading. I got an accident. People fell upon me ရင်တိုက်မှုဖြစ်တာ for 1 month. No ebbaluwa y'eddwaliro. တလရှိ I've had this wound for 1 month. This is the medical report to confirm. We're looking ဆရာဝန်ဆေးစာပါတယ် from Cure and Care Medical Clinic in Kibimba that belongs to Sister Kajumba Kate. This is where she went immediately with an open wound as a result of being cut by a sharp strip of plastic that brought a wound on her leg. So here the doctor has treated အ her. ရေပြားလန်ထားတဲ့အနာရှိတယ်လို့ရေးထားပါတယ် The wound and gave her အထက်ကကြွက်သားတွေပါထိထားတာဖြစ်တယ် You see this area on her leg where she has put this bandage Ekifasiddwa bandage kugulu kwe and the entire leg is swollen because of this pain. ခြေတော့ကရောင်းနေတာဖြစ်ပါတယ် n'obuvune. This is for us from Jesus. ဒါကယေရှုခရစ်တော်ပေးတဲ့မုံဖြစ်ပါတယ် To you. စားပါ That's Sister Kate eating this special bread from Mukyala Jesus Kate Christ ali omugati guno ogw'enjawulo okuva eri yesu kristo. to be healed from this painful wound that she What is got. going on? ဘလို့ခံစားရတယ်လဲ Amaanyi mangi. I feel a lot of power တကူအများကြီးဝင်လာတာခံစားရတယ် in the body. ခန္ဓာကိုယ်ထဲမှာတကူဝင်လာတာခံစားပါတယ် As she's eating this special miracle bread. yesu kristo amwonyola emigga egy'amu kubanga Jesus Christ was not empty. yesu ယေရှုခရစ်တော်အထဲမှာတကူရှိတယ် I felt power. ဟိုတွေးတွန်တာအမျိုးသမီးကယေရှုဘဝကိုဘဝကိုတူးတဲ့အခါငါရှိကတကူထွက်တယ်ဆိုတာကယေရှုတက်မှာတကူရှိတာဖြစ်ပါတယ် Touch my bread. အခုဒီမုတ်ကိုစားတဲ့အခါလဲသူနဲ့၎င်းပဲဖြစ်ပါတယ်ကျွန်တော်ရဲ့မုတ်ကိုစားတဲ့အခါမှာ nyama osobola okutambula ဘုရားသခင်ရဲ့တကူခံစားရtaဖြစ်ပါတယ် Walking is gone. obuzibu kutambula bugenze. Crossing over. Thank you jesus for healing me. Katonda kunsabira. ယေရှုဘုရားကျမကိုကျမ်းမာစေတဲ့အတွက်ကျေးဇူးတင်ပါတယ် Katukubira yesu mu ngalo. From come to the Engalo. Clap your hands. To God be the glory. Ekitiibwa kidde eri katonda. Healing is continuing. Tukyagenda maaso n'okwenyezebwa. There's another lady here in so much pain and agony. နောက်ဆုံးအနေနဲ့ဒီတစ်ခုကိုကြည့်ကြမှာဖြစ်ပါတယ် Watch on the screen of a television. Mutunde ku အယေပြားလောင်မြမလန်သွားတာဖြစ်တယ် Septic wounds
wounds on the leg and on the part of the thigh of Sister Nanteza Millie. bino ebiwundu ebyattana biri ku ggulu n'ekisambi kya mukyala Nanteza Millie. Amanya gange nze Nanteza Millie. My name is Nanteza Millie. သူမရဲ့နာမည် Ebijanjaalo I was banned lwokubiri. by being soup on Tuesday. Obulumi bunuma nnyo With this n'okutambula I have- saatambula. With this, I have severe pain with difficulty in walking. ဆိုသူမကတဲ့ဒီပေးဟင်းရဲ့ချက်ထားတာပါနော်အဲ့ဒီပေးဟင်းရဲ့ပူပူနဲ့လောင်းမိသွားတာတဲ့အဲ့ဒါအခုအရန်နာပြီးမှလမ်းမလျှောက်နိုင်ဘူးတဲ့ She came using a walking stick for support. Era zatamza သူမကိုလည်းပဲ prophet ကမုံပေးပြီးမှအနာရောဂါငြိမ်းပေးမှဖြစ်ပါတယ် Christ okuvudde eri Yesu Kristo. for her to eat and be free from the pain. သူရဲ့ဒုတ်မလုံတော့ဘူးလို့ prophet ကပြောနေတာဖြစ်တယ် Caught in this leg with all these wounds following being burnt by hot bean soup. N'obulumi bwonna bwalina mu kugulu kuno kama hot bean soup ပေးဟင်းရဲ့နဲ့လောင်းမိသွားတာ Television mutunde ku ntimbe z'amawaluganda. as she's eating What this is it? bread. ဘယ်လိုဖြစ်တာလဲဘယ်လိုဖြစ်တာလဲ Nyabo. Mpulira okugulu kuwona. I feel healing going through my leg. ကျမခြေတော့ထဲမှာအနာရောဂါငြိမ်းလာတာခံစားရတယ် The pain has started going. နာကျင်တဲ့ဟာတစ်ဖြည်းဖြည်းပျောက်ကွယ်နေတယ် Ntandise okugolola musumba tasobola kugolola okugulu. I could not stretch my leg like this, but look. ကျမခြေတော့ဆန့်လို့မရဘူးအခုဆန့်လို့ရပြီ Sister Millie, Oya Mukyala Millie. something Let's new has walk. happened. လမ်းလျှောက်ကြည့်ပါ Now she's not using the walking stick. Takyatambuza mugongo. အခုတော့ဒုတ်မပါပဲလျှောက်ပြီ The Lord Jesus Ntandise Christ. okwegolola. The leg has started stretching itself out. ကျမခြေတော့ကသူ့အနေနဲ့သူဆန့်နေတယ် Done something new for her. Yesu amukoledde ekipya. Is that now she can step firmly on the ground? Asobola okulinya wansi. ဘယ်ဘက်ကနာကျင်တဲ့အရာ Now step firmly on ညာ the ဘက်က ground. အခုမနာတော့ဘူး Couldn't do Bino before. bintu byatasobola kukola luli. Yesu awonya musumba. Jesus heals Musumba amaze my emyaka leg. ယေရှုဖျားကျမအနာကိုငြင်းပေးပြီ For 6 years I wanted to come, but in vain. ကျမဒီကိုလာချင်တာ6နှစ်တောင်ရှိပြီဒါပေမဲ့အခုမှရောက်လာတာ On the mic. Glory be to Jesus. သူမကဒီကိုလာချင်တာ6နှစ်ရှိပြီနောက်ဆုံးတော့ဒီလိုဖြစ်မှပဲရောက်လာတော့တာဖြစ်ပါတယ်ဖျားတခင်အလွန်ကောင်းမြတ်တာဖြစ်ပါတယ်ဒီနေ့ဘာသာပြန်တာကဒါနောက်ဆုံးဖြစ်ပါတယ်နောက်နေ့မှာဖျားတခင်ရဲ့တကူဆက်လက်ကျေးဇူးကြမှာဖြစ်ပါတယ်အနာရောဂါငြိမ်းခြင်းနတ်ဆုနေတို့ခြင်း prophet ပြုခြင်းများကိုမကြာခဏကျွန်တော်ဘာသာပြန်ပေးတာဖြစ်ပါတယ်အလူတောင်း YouTube မှာလည်းကြည့်လို့ရပါဖြစ်ပါတယ်အဲ့ဒီမှာတော့ဘာသာပြန်ဗီဒီယိုဖိုင်1200ကျော်ဘာသာပြန်ထားပြီဖြစ်ပါတယ်အင်္ဂလိပ်လိုနားမလဲတဲ့သူတွေအတွက်မြန်မာလိုနားထောင်နိုင်ပါတယ်ဖျားတခင်ကောင်းကြီးပေးပါစေ Katonda. Why should you complain Nga lwaki weemulugunya? when God has sent Christ Jesus? Nga Katonda atu- ယေရှုဘုရားသခင်ကယေရှုခရစ်တော်ကိုဆယ်လို့ပေးပြီဖြစ်တဲ့အတွက်ငါတို့မှာဘာမှကြီးများစရာမရှိပါဘူး Kristo Yesu He has given him power amuwadde amaanyiဘုရားသခင်ကယေရှုကိုတကူအပြည့်ပေးထားတယ် to solve your difficult. okugonja အဲ့ဒီယေရှုခံရတဲ့တကူဟာငါတို့ရဲ့ပြဿနာကိုဖြေရှင်းဖို့ဖြစ်ပါတယ် ebizibu byo To solve your problem. okugonjoola ekizibu kyo He has power ယေရှုရှင်မှာတကူရှိတယ် for us all. ငါတို့အားလုံးအတွက်လုံလောက်တဲ့တကူယေရှုရှင်မှာရှိတယ်ဒီမြတ်တမျိုးကြည့်ပါ Me touching them. ကျွန်တော်သူမကိုတို့လို့လား Who touched မတို့ them? ပါဘူးဒါဆိုရင်ဘယ်သူကတို့တာလဲ I'm Rob Whit. ယေရှုခရစ်တော်ကတို့တာပါ Had some other jobs. I was ဆိုတော့ချိန်ညာဒုတိယချိန်ဝင်တာဖြစ်ပါတယ် worked in the tomato can. ချိန်ညာပြီးတဲ့ခါမှာပြန်ကြည့်ကြမှာဖြစ်ပါတယ်ဆိုတော့ယေရှုခရစ်တော်ရှင်မှာတကူရှိတယ်အဲ့ဒီတကူဟာငါတို့လူသားအားလုံးရဲ့ပြဿနာကိုဖြေရှင်းဖို့ဖြစ်ပါတယ် Paycheck. ယေရှုခရစ်တော်ရှင်မှာလုံလောက်တဲ့တကူရှိတယ်လို့ prophet ကပြောပါတယ်ဒါကြောင့်ပြဿနာတွေကြုံတဲ့အခါမှာအဲ့ဒီယေရှုခရစ်တော်ရဲ့တကူမိမိရဲ့အသက်တာမှာမိမိအိမ်ထောင်မှာတက်ရလာဖို့ဆွတ်တောင်းကြမှာဖြစ်ပါတယ်ဖျားတခင်အလုံးကိုကြွယ်ဝစွာကောင်းချီးပေးပါစေခင်ဗျာယေရှုတင်ပါတယ် What will make you feel something? Yesu yabakuteko The Christ Jesus I know, Kristo Yesu gwe ကျွန်တော်သိတဲ့ယေရှုခရစ်တော် Jesus in the power of the Holy Ghost. ကတန်ရှင်းလို့ရင်တော့အားဖြင့်တကူနဲ့အလွတ်လုံနေတာဖြစ်ပါတယ် ebikolere batume sula တမန်တော်အခန်းကြီး1အငယ်8မှာဖတ်ကြည့်ပါအဲ့ဒါကျွန်တော်အတွက်တော့တက်တယ်ပါပဲနင်တို့ဟာတန်ရှင်းတော့နင်တို့ဟာ
တကိုးကိုခံရမယ်တန်ရှင်တော်ဝိညာဉ်တော်ဆင်းသက်လာတဲ့အခါအဲ့ဒီကမှာယေရှုခရစ်တော်အကြောင်းကိုနေရာတကာမှာနော်တက်တည်ပြနိုင်မှာဖြစ်ပါတယ် When the Holy Spirit has come တော့ upon တန်ရှင်တော်ဝိညာဉ်တော်လာတဲ့အခါတကိုးခံရမှာဖြစ်ပါတယ် amaze okubakkako did you receive the Holy Spirit? နင်တို့တန်ရှင်တော်ဝိညာဉ်တော်ခံရပြီလား Don't just confuse people. လူတွေကိုဇဝေဇဝါဖြစ်အောင်မလုပ်နဲ့ It is not a method. God doesn't heal through method. ဒါကနိပညာနဲ့လုပ်နေတာမဟုတ်ဘူးယေရှုကနိပညာယေဖျားတခင်နိပညာကိုအတော့မပြုတ်ပါဘူး 1911 of Acts of Apostle, ကဲတမန်တော်အခန်းကြီး19အငယ်17မှာဖတ်ကြည့်ပါ overwhelming miracle. ဖျားတခင်ကအောဘယ်နမိတ်လက္ခဏာကိုလုပ်ပါတယ် Paul okuyita mu mikono တမန်တော်ကြီးရှင်ပေါလုကိုအတော့ပြုတ်ပါတယ် around abavubuka ဒီမှာရှိတဲ့သူတွေ who are saying me. ကျွန်တော်ကိုတွေ့တဲ့သူတွေ Anybody confuse you with his ကျွန်တော်အကြောင်းကိုအများကြီးပြောမယ်။အော်ဒီလူကစိတ်ပညာရှင်ဖြစ်တယ်ဘာညာလို့ပြောလိမ့်မယ်။ယေရှုခရစ်တော်လှုပ်တဲ့အပေါ်မှာငါတို့ဘာမှထပ်ထည့်ဆရာမလိုဘူး Son of God? ။ယေရှုခရစ်တော်ကဖခင်သခင်သားတော်ဖြစ်တယ်။သူကအနာရောဂါငြိမ်းတဲ့သူဖြစ်တယ်။သူကပြဿနာဖြေရှင်းတဲ့သူဖြစ်တယ်။သူ့ရဲ့နာမကိုခေါ်ပါ။နားထောင်ကြည့်ပါ Now God worked unusual miracles. ဆိုတော့တမန်တော်အခန်းကြီး19အငယ်17စနစ်မှာဆိုလို့ရှိရင်လူတွေမထင်ထားတဲ့နင်းနဲ့ဘုရားသခင်ကနမိတ်လက္ခဏာလောက်တာဖြစ်ပါတယ်တမန်တော်ရှင်ပေါလုရဲ့ပေါ်ဝါနဲ့အနာရောဂါငြိမ်းနဲ့ဆုနေထုတ်တာဖြစ်ပါတယ် Were brought from his body to the sick, and the diseases အခုတော့ခက်ခန်းတွေကိုလည်းဘုရားသခင်ကအဲ့လိုအသုံးပြုနေတယ်လို့သူကတက်တက်ခံပါတယ် Even bread he baked. nti n'omugaati နင်တို့သုံးတဲ့နင်တို့စားတဲ့ဘက်အဲ့ဒီမုတ်အားဖြင့်နင်တို့ကနင်တို့ ကြွယ်ဝချမ်းသာခြင်းရမှာဖြစ်တယ်အနာရောဂါငြိမ်းကြမှာဖြစ်ပါတယ် Of Apostles 2, ebikola by'abatume တမန်တော်အခန်းကြီး1ကိုဖတ်ကြည့်ပါ 5. andအငယ်45 possessions and goods, and divided them among all as anyone had need. တမန်တော်အခန်းကြီး1 45 46မှာဆိုလို့ရှိရင်ကနဦးအသင်းတော်တွေဟာမုတ်ကိုဒီဗိမာန်တော်ထဲမှာအတူတကွဝေစားကြတယ်လို့ရေးထားပါတယ် n'emigaati Eating bread together. nga baliira wamu ဗိမာန်တော်ထဲမှာအတူတူစားတော့ကြတယ်လို့ရေးတယ်မုတ်ကိုအတူဖိတ်စားကြတယ်လို့ရေးထားတယ်အခုလဲကျွန်တော်ဗိမာန်တော်ထဲမှာမုတ်ကိုဖုတ်တယ်ကျွန်တော်စားတယ်သူများကိုလည်းဝယ်ပေးပါတယ်ဆိုဒီနေ့ကမုတ်ဝယ်ပေးတဲ့နေ့ဖြစ်ပါတယ် Ate their food with gladness သူတို့အားလုံးကဝမ်းမြောက်ဝမ်းသာအတူတူစားကြပဲလို့တမန်တော်အခန်းကြီး1 46 49မှာရေးထားပါတယ် added to the church daily those who are being နေ့တိုင်းလူပဲဗိမာန်တော်မှာအဲ့လိုလုပ်ကြတယ်လို့ရေးထားပါတယ် This is strange. အခုကျွန်တော်လုပ်နေတာကထူးခြားခြားမဟုတ်ပါဘူး In the Acts of Apostles, တမန်တော်ကာလကဲ့သို့ဖြစ်ပါတယ် like the way we have gathered, အခုကျွန်တော်တို့ဆုစည်းတယ်လို့သူတို့လည်းဆုစည်းကြပါတယ် they broke bread and ate. သူတို့ကဒီလိုမုတ်ကိုအတူတူဖိတ်ပြီးမှဒီလိုဝိုင်းစားကြပါတယ် And God worked many miracles. အဲ့ဒီမှာဖခင်တခင်အောဘယ်နမိတ်လက္ခဏာလို့လုပ်ပါတယ် Gawale. go and become rich ငါလူအခုကဒီမုတ်ကိုစားပြီးကျွဲဝချမ်းသာခြင်းတို့ရောက်တော့လို့ပြောပါဖြစ်ပါတယ် Hey. Hallelujah. ဟာလေလုယာ Are you here for the bread? နင်တို့ဒီမှာမုတ်ယူဖို့လာတာလား I wish you well. နင်တို့အားလုံးအဆင်ပြေပါစေရတဲ့ကြလို့ကြောစကောင်းချပေးပါစေ None of you God worked upon in my life, ကျွန်တော်ရအတက်တာမှာဆိုလို့ရှိရင်ဆရာကြီးဂျွန်ကလက်တင်ဆွတောင်းပေးတာ in your life. lwaki tekikola အခုကနင်တို့ကိုဆွတောင်းပေးတယ်ဆိုလို့ရှိရင်နင်တို့ရှင်မှာကောင်းစားဖို့အချိန်ရောက်ပြီ Upon those sick people, အဲ့ဒီမုတ်ကမကြမ်းမာတဲ့တူကိုကြမ်းမာဆဲတယ်ဆိုလို့ရှိရင် sick business. ဒီမုတ်ကိုစားပြီးမှနင်တို့လည်းပဲမကြမ်းမာတဲ့စီးပွားရေးတွေကြမ်းမာလာမှာပါ The people got there to eat bread. လူတွေကအမျိုးမျိုးပြောကြမယ်ဘယ်လိုမျိုးဖျားကြောင်းလဲလို့ပြောကြလိမ့်မယ် The real church of the apostles, people ဒါပေမဲ့တမန်တော်ကာလအတင်းတော်တွေဟာမုတ်တွေအတူတူစားပြီးမှအားလုံးကကောင်းကြီးရကြတာ yes, နားလေပြီလား going back to the original church. ငါတို့ကကနဦးအတင်းတော်လို့ပြန်သွားမှာဖြစ်ပါတယ် sookera ddala Hallelujah. ဟာလေလုယာ Wama bachimye omugati gwa mwengulina. I have your bread
နင်တို့အတွက်လုံလောက်တဲ့မုံငါဖုတ်ထားပေးပါတယ်ဖျားတကယ်အလုံးကြောစွာကောင်းချီးပေးပါစေ